ဝိဇ္ဇာမှာဟောတဲ့ပုံစံအတိုင်းပဲနော်သင်္ခါရဝိညာဉ်နာယုတ်တလရဏဖတ်တဝေဒနာတဏဥပဒံဒီမှာလည်းပုံစံတူပဲဟောတယ်ကဲနောက်ဆုံးဘဝကြတော့လေပုံစံတူပါပဲနော်ဘဝလေးတစ်ခုထပ်ပြီးပြောကြရအောင်ဇန္တောဘောပိစ္ဆုပ္ပန္နောတတ္တနိဗ္ဗာတိလက္ခဏာဥဒယောဝိပရိနာမလက္ခဏာဝယောအနုပါဒနာညာဏံဇန္တောဘောဖြစ်စေဖြစ်နေတဲ့ဘဝဒီကပိစ္ဆုပ္ပန္နောပိစ္ဆုပ္ပန္တိဘဝဘယ်နှမျိုးရှိလဲနှမျိုးကာမဘဝဥပပတ္တိဘဝကာမဘဝဆိုတာကဖြစ်ကြောင်းသဘောဥပပတ္တိဘဝကဖြစ်ခြင်းသဘောကာမဘဝကအကြောင်းဥပပတ္တိဘဝကအကျိုးနှစ်ခုလုံးပါဝင်တယ်နော်ဇာတောဘောဖြစ်စေဖြစ်နေတဲ့ဥပပတ္တိဘဝသည်ဇာတောဘောဖြစ်စေဖြစ်နေတဲ့ဘဝသည်ဖြစ်စေဖြစ်တဲ့ဘဝဆိုလို့ရှိရင်ကာမဘဝဥပပတ္တိဘဝနှစ်ခုလုံးပါတဲ့အတွက်ကာမဘဝကဒီပိစ္ဆုတ်ဘံကိုဗဟုထားယူခဲ့မယ်ဆိုရင်တော့ဒီပိစ္ဆုတ်ဘံဘဝမှာနောက်အနာဂတ်ဘဝတစ်ခုခုအတွက်ရည်ဝဲတောင့်တပြီးပြည့်စုံပြည့်ထောင်နေတဲ့ကာမဘဝကိုဥဒေထားတယ်ဥပပတ္တိဘဝကတော့ထိုကာမဘဝကမ္မဘောကြောင့်ဖြစ်ပေါ်လာမဲ့နောင်အနာဂတ်ဘဝတစ်ခုမှာအကျုံးဝင်နေတဲ့ခန္ဓာငါးပါးကိုညီဝဲထားတယ်လို့ဒီလိုမှတ်တာနော်။ဒါကြောင့်ဇာတောဘောဖြစ်စေဖြစ်နေတဲ့ဘဝဒီကပိစ္ဆုပန်သောပိစ္ဆုပန်ဒီတတ္တထောဖြစ်စေဖြစ်တဲ့ဘဝဤနိဗ္ဗာတိလက္ခဏတတ္တထောဘဝဤနိဗ္ဗာတိလက္ခဏဖြစ်မှုနိဗ္ဗာတိလက္ခဏဒီကဥဒယဥဒယတိဝိပရိနာမလက္ခဏာဖောက်ပြန်ပျက်စီးသွားတဲ့ဝိပရိနာမလက္ခဏာတိကဝယောဝယတိအနုပသနာထောဥဒယနှင့်ဝယကိုအဖမံအထထရှုပွား၍နေတဲ့အနုပသနာတိကဉာဏ်နဥဒယဗျဉာဏ်တိဒီလိုပဲဟောထားတယ်။ဒါပဋိသမ္မိတာမေပါဠိတော်စာမျက်နှာ52မှာဟောထားတဲ့ဟောကြားချက်ဖြစ်ပါတယ်ဒီတော့ဒီဟောကြားချက်ကိုကြည့်လိုက်ရင်ဒီကကြီးတွေအိုးဒီပိစ္ဆုဒီဘွားကိုပေါ့နော်ခုလက်ရှိပိစ္ဆုဘံဘွားကိုဗဟုထားခဲ့မယ်ဆိုလို့ရှိရင်ဒီကျမ်းကျိုးဆက်ပရိစ္ဆာသဘုပ္ပသဘောတရားတွေကိုမြတ်စွာဘုရားကဘဝသုံးခုကိုခွင့်ဆက်ပြီးဟောနေတဲ့ဒေသနာဖြစ်ဘဝသုံးခုကိုခွင့်ဆက်ပြီးဘုရားရှင်ကဟောကြားနေပါတယ်အဲဒီတော့အဝိဇ္ဇာနဲ့သင်္ခါရကအဝိဇ္ဇာသင်္ခါရအတ္တိတော့အတ္တဆိုသည့်အတိုင်းပေါ့အဝိဇ္ဇာနဲ့သင်္ခါရကအတ္တဘွားကတရားအတိဘောမှာအကျုံးဝင်တဲ့တရားပရိစ္ဆာသမုပ္ပအင်္ဂါ၁၂ကိုညာနဲ့မှတန်းစီပြီးကြည့်တာအဝိဇ္ဇာနဲ့သင်္ခါရကအတိဘောကအတိဘောမှာအကျုံးဝင်နေတဲ့တရားနော်မေဇေအထပိစ္ဆုပ္ပန္နဆိုသည့်အတိုင်းဝိညာဉ်နာယုတ်သလယရဏဖာတဝေရဏစဏဥပဒံကမ္မဘောပေါ့နော်အဲ့ဒီတရားတွေကပိစ္ဆုတ်ပါဇာတိဒရာမရဏကဇာတိဒရာမရဏအနာဂတောအထဇာတိဒရာမရဏကအနာဂတ်ဘဝမှာအကျုံးဝင်တဲ့တရားဒီဇာတိရဲ့ဇရာရဲ့မရဏရဲ့ဇရာကတော့ဥပပတ္တိဘဝအမြင်ရတဲ့ခန္ဓာ၅ပါးတို့ရဲ့ဖြစ်မှုကိုဇာတိပြီးမှုကိုဇရာပြတ်မှုကိုမရဏလို့ဒီလိုခေါ်ရလို့မှတ်ပါဒါကြောင့်အတိတ်ကပစ္စုပ္ပန်ရဲ့အနာဂတ်ကကာလသုံးခုအတွင်းတည်ရှိနေတဲ့ပရိစ္ဆသမုပ္ပါအင်္ဂါယအလုံးကိုပဲဇာတဝိဇ္ဇာပစ္စုပ္ပန်နာဇာတောဘောပစ္စုပ္ပန်တော်စသည်ဖြင့်ပစ္စုပ္ပန်လို့ဟောထားတယ်။ဘာပစ္စုပ္ပန်လဲ။ကုခိကအများနားလည်နေတဲ့ပစ္စုပ္ပန်နဲ့တူသလား။မတူဘူး။အတိတ်ဘဝကအကျုံးဝင်ခဲ့တဲ့အတိတ်ဘဝမှာအကျုံးဝင်နေတဲ့အတိတ်ဘဝကဖြစ်ခဲ့တဲ့အဝိဇ္ဇာနဲ့သင်္ခါရကိုလည်းပစ္စုပ္ပန်လို့ပဲဟောတယ်။နောင်လုံးလုံးကိုမဖြစ်သေးတဲ့နောင်အနာဂတ်ဘဝမှာအကျုံးဝင်မဲ့ဥပ္ပပတ္တိဘဝအမြင်ရနေတဲ့ခန္ဓာ၅ပါးကိုလည်းပိစ္ဆုတ်ပန်လို့ပဲခေါ်နေတယ်။ဘာပိစ္ဆုတ်ပန်ဆိုတာနဲ့ပတ်သက်လို့အမဟာဒီကာဒုတိယအတွဲသာမျက်နှာ439စာဘက်ရေ920နဲ့အသုံးမှာဖွင့်ဆိုထားပါတယ်နော်။ပိစ္ဆုတ်ပန်နာရူပန္နာမဇာတံခဏတယပရိယာပန္နံဒီအထောပိစ္ဆုတ်ပန်ပိစ္ဆုတ်ပန်ကွာရူပခန္ဓာကိုမုတ်တယ်ပြီးသူကဖွင့်ထားတယ်နော်ပိစ္ဆုတ်ပန်ဖြစ်တဲ့ယုတ်တရားဆိုတာကဘာလဲလို့မေးတော့ခဏတရပရိယာပဏ္ဏန္တိအထောခဏတရခဏ၃ခု
Kanadungu abau nai beriya bana ajong wini de dia. Kanadungu kira Brahma nema pimu, timu, piemu. Uba, ti, ben. Ari uba, ti, ben. Kanadungu ajong wini de dia go bisubano kore. Yiro. Mawa ni ne bionya, wiza ne tengkara ha adi buah ma ajong wini ra. Mane. Tapi melu sura yogi drogongga to oizaya uba tibin pimu timu pimu go mi ang slambi suhemi suye. Ta kana bisoba sai gora we. Ladu be tengkara ga adi buah ma ajong wengera mane. Adi buah ma ajong wengera to tengkara dia go slambi sulai lo. To tengkara dia re uba tibin lo koso ade pimu timu pimu go mi ye ta kana bisoba sai gora we. Raja eri uba Pimune, Jehuko Uriane, Waya, any Uriane, Waya, Wizane, Nicaraduia, Uriane, Waya, Pimune, Jemugo, Sammy, Chilago, Niemi, Soye, Junid, Niango, Udiavia, Nianu, Corre, Dilu Sulurava, no? Taja Bizobano, Sodole, Ibizoban, Boama, a Joe Wayne, the other de Goda, she had a Lungangu, Hodra, oh, no? A day Boama, Joe Wayne, and the other people. Ladu ben na onaga buah ma ajong weme dia ber cipi po. Ber dia go maso shulai lo. Tu dia ya uba cipi go mien maso ino da kena bisu ba. Sai bi lo biu ya. Ladu ben buah onaga biu kere de. Uba bari buah ga onaga buah ma ajong weme dia. Onaga buah ma ajong weme. Ajong weme de kena ngaba. Eri kena ngaba do ye. Pimu, dimu, biemu. Uba ti bengo slan shu lai lo nye da biso ba kana biso ba sai ta be ari lo kana biso ba sai on shu ni de nyan go uriya bia nyan lo di lo kho ra ba le kaung shi de winyin nan yau ta le na phat ta vedana tana upada kamma bwa aduru be ari winyin ne ma pritan ni winyin a ni sa bi winyin a long ba ba wibha winyin a lo ba de Tiada di tengah mereka ini juga ada cawat sekurang sesiapa soin bo. Di peringkat ni wujud ni, lengan ni pun cawat sekurang sesiapa sih kerja sura. Lama kan ni mula, lama kan ni am. Hari wujud kau lelai sulai lo. Tuh wujud, pihmu, timu, pihmu, uba, tiwin kau mungkin mesuain tak. Kena bisoban, sabi. Hei lo, kena bisoban, sabi selesai. Kena bisoban kau ni ni le, niang, siu ni le, niang kau, udia biar niang lo dulu khobar. Taja. We bought an abima so loaded bishop banet. No? Bishop bangor at the Wobbo, Lu and Ivare. Tabi me di baima, Uzano. We bought an ashugane, but the Siliam, Chedigar, the Rokamia Lido, Bare, the Uriavia, Yambangar, a Jesu Bani, a Jesu Bani, so Peter, Nanichi. No? Yogi Droganga. The Yodia Nandia Diego. Gulobo, a diga nifiovi, anaga adi, a day, bisoba, anaga, gala doba, adresida, yogi, nandigo, dona nabani nebefise, kanangabani nebefise, sonay, arana sanabani, sonay, dadisa shibani nebefise, no? Now, John Joseph Brisa, the moba, nina befise, yipam yaza, taka, taka, and isa duka, and that I look at it, don't that give me two new shoe lay look. Mandadi bisoban gani biro, kena bisoban anti cai bi sulai dan cina dua bi soina topo godi kalau amla. Uria biya niya aja shuba ganggu kuhin. Uria biya niya aja shuba ni aja shuba ni gubjo ni ragara aja shuba ni berci dera aja shuba ni ragara di dah si bar. Ari aja shuba ni go payah jengga kodloga biyo kere dari berhenti sema. Tumudia damanubadi wa gaya dame wiharadi waya damanubadi wa gaya dame wiharadi. Namudia waya damanubadi wa gaya dame wiharadi. Tadi saya dilu hor. Ini hoja jat gobe. Paridhamirame bali rajima ajendali bulta gromyaka ajya webambira tamah chetwembi hodhar. Namudia damanubadi ajyaudia de tinshafi ajyaudia tinshafi bongshuam. Ajo yodia doya pimu gole shua. Toto ajo yodia dada goda pite ajong diya diya pimu jara ma chugang ula sara ho bong chugang bari no. La vesiya nama ruban di lakana arobe dawa subi di lo kwenta bari no. La vesiya nama rube di lakana arobe dawa
အကြောင်းတရားနေတဲ့ကွာတော့ယုတ်တိနန္ဒီကိုလက္ခဏာရေးသုံးတန်တင်ပြီးတော့ဝိပဿနာရှုရမယ်ဆိုပြီးဒီလိုတတ်မှတ်ချက်ရှိပါတယ်အဲ့ဒီတတ်မှတ်ချက်အရဒါကတော့ဦးဇင်းတို့မူလဘာနာတာအထက်ကရစားတဲ့ထိုးထိုးထက်ကရပြီးမှတတ်မှတ်ပေးထားတဲ့တတ်မှတ်ချက်ပဲအကြောင်းတရားတွေကိုလည်းရှုရမယ်အပိုင်းဖြစ်တယ်အကြောင်းတရားတွေကိုလည်းဝိပဿနာရှုတော့အကြောင်းကျိုးနေရာလုံးကတော့ရှုရမယ်တော်တော်ဒီနေရာမှ
ไอ้พระอาจารย์ยินยงเจ้าก็ไปอาจารย์นั่นบอกว่ากรมยังกับบริธรรมีธรรมะบาลีธรรมะเวชาธรรมุดิยารูปะธรรมุดิยอดนาธรรมุดิยารูปะธรรมุดิยอกรรมธรรมุดิยารูปะธรรมุดิยอหาระธรรมุดิยารูปะธรรมุดิยอนิพพัติลักขณะสุบิโรดีโลงาเจ้าขอทานยิ่งงาเจ้าก็สุเลยยังกับพาเลยเวชาพิชิตเจ้ายกขี้อีตนาพิชิตเจ้ายกขี้อีกรรมพิชิตเจ้ายกขี้หาระพิชิตเจ้ายกขี้ ยุดอีพิชิตบ่เลยดิลูชัวเมกันได้ไหมถ้าเป็นเอริกันเนี่ยจะคุกโก้จะพันแทบีโดอดีตสิ่งไรโดวิจารณ์เนี่ยแต่หน้าก็ยุไลโลเช่นกิเลสตาโอเช่นดูเนี่ยอุบาทังก็เลยแทบไม่ยุ่งอะไรวิจารณ์เนี่ยแต่หน้าอุบาทังต้องก็ยุไลยังยุไลยังเลยตัวเนี่ยสิ่งใดขนาดจะคุกอดีตมาใจดูพิจารณาจัดเนี่ยตั้งอยู่สิ่งใดที่อะไรอารมณ์จงเห็นตัวเองหรือดิลูน่าเลยบ้างเนาะ นั่นก็คือการก็อยู่ในโลกเช่นกันเนี่ยกรรมว่าโอเช่นดูนี่เด็ดถึงขนาดก็เลยแทบไม่ยืดเยื้อถ้าจะวิจารณ์ในอุปาทานถึงขนาดการลงจังงาคุกอยู่นู่นทารุณพบที่เราดีวิจารณ์ในอุปาทานถึงขนาดการสุรเจ้าเดียงงาคุกจะกรรมจะยืดเยื้อถึงชาติผู้กุมีอ๋อชัวร์ไหมถ้ากันนั่นที่ถ้ายูรูปะขนาดไหน เนาะปิสุบันโพดีเหตุลูกพระสุอาเดปิสุบันอาจารย์พันจารุฮาระธรรมุดิยารูปะธรรมุดิโยฮาระพิชิตเจ้าฮาระจายุพิบุญเทตุนบีฮอร์ไอ้ดอกลักษณะฮาระนี่ดีนี่เนี่ยนี่บีอยู่ไรดอกปิสุบันโพดีอาจารย์นี่โพดีอาจารย์นี่ดูนี่เด้ใช่อุดรุกุลเทตุนบียี่ด้วยฮาระก็เลยปิสุบันอาจารย์ตะคุกุฮอลัยย์ วิสุบันอาจารย์นี่ดูนี่เด้สิอุดรุกบัตเทตุนบียูอาร์พัฟิโลเลยยูดีอาร์มาฮาระจอมพิษเลยสิจอมพิษเดียวเลยสิเลยอุดรุจอมพิษเดียวดีเลยสิเลยอะไรจ้ะยูรูเบคันนามาชูกว่าอาจารย์พิษเลยสิเนาะวิจารพิษเช่นจ้ะยูพิอีตนาพิษเช่นจ้ะยูพิอีอุบาทพิษเช่นจ้ะยูพิอีดังคาราพิษเช่นจ้ะยูพิอีกัมพิษเช่นจ้ะยูพิอีกัมจ้ะยูดอีพิษเช่นทบ่ หาสิ่งพิเศษจากสิริจายุพีสิริจายุพีสิริจายุพีพิเศษทบ่อุดุพิเศษจากอุดุจายุพีอุดุจายุพีพิเศษทบ่หาราพิเศษจากหาราจายุพีหาราจายุพีพิเศษทบ่ทิลุขเวชัวถ้ารูปะขันนะพิภูวุรินะขันนะจารุเลยบุญนันทุเบย์แต่รูปะขันนะก็ชุ่มเลยไม่เห็นดอกกุลละจิตถ้ารูปะขันนะตัวเดียว นั่นเราเอามาดีสิเนี่ยเวียรูปะขันธ์กูปรานัทธาบิบอะไรทั้งว่าบริษัทนี้อาศัยชื่อเพียงแม้สโลชินเนาะเจ้าจอมพิเดียวดีฮาราจอมพิเดียวดีอุดูจอมพิเดียวดีกับบริษัทนี้อุบะไข่มามาพิเดียวมาพิเดียวเลยเดี๋ยวเสียอุดูฮาราจอมพิเดียวดีบริษัทนี้อุบะไข่มาอายุยืนชื่อแม้สโลชินเนี่ยฉันนั่นทารุกะท่านนี้ดีเนาะกว่าพี่พี่ส่งก็พิเดียวไปก็ยี่วะพี่รบเยอะเลยสกาวเว ถ้าก็ถ้าก็พี่โมวันนี้ขนาดจารุเลยบุญนั่นดูไปไอ้ดอกบุญนั่นดูได้ไปเลยดูไม่ได้เลยไม่รู้วันนั้นที่บริษัทนี้วันนี้ขนาดไปสุจาบาสุเนาะบริษัทนี้นั่นเดียกันที่บอกกับพี่เมย์บ่มันนั่นเนี่ยเลยบริษัทนี้เมย์บริษัทนี้เนี่ยก็ไม่สนุกเช่นยังเลยบาร์เรบิดีเลยบาร์เรดูมาเสียสุดเลยต้องจะเลี้ยงลงชีพยิ่งรู้ดามา ไอ้ก็ที่ยกมีบอกมาเสียสุดที่ต้องจะเลี้ยงลงสิเนี่ยไอ้เด็กจะต้องจะเลี้ยงลงแต่ก็วันนั้นก็ท่องทบีละที่ไรตัวที่วันนั้นที่อันนี้ก็อวยใจในอุบาทันที่ขารักกันยังเล็กเพียดลูกเล่ากันอันนี้เนี่ยกว่าบีโร่ทุกทีขันงาว่าสิเดียวพี่สาวก็รักนี่เนี่ยกว่าบีโร่ไม่สวยมีอาวุธอยู่ที่มาเล็กเพียดวุฒิกันเลยจังตะกุอายุปฏิทินนี้อายุนี้กันก็มันไม่กระดิ่งไม่จะมีอยู่เพียงเลยอันนี้บอกมรณะนั้นอาคามาทิ้งเลยอายุไหม
ဟိုတနေ့ကပုံစံထုတ်ပြတဲ့ယောဂီတွေရဲ့ပုံစံအတိုင်းပေါ့နော်မိမိတို့ဆရာဆရာအာယုံလေးတစ်ခုတော့ဒီအချိန်ခါမှာသင်နေလိုက်အဲ့တော့အာယုံနဲ့သင်ရှားစီရမယ်ဘာဖြစ်လို့လဲဝေဒနာဆိုတာကအာယုံရဲ့အရာတာကိုခံစားတာဖြစ်တော့ခံစားစရာအာယုံရှိမှဒီဝေဒနာကဖြစ်မှာနော်ရှင်ဘက်စိတ်စိတ်တွေဖတ်တာဥဆောင်နေတယ်ရှင်ဘက်စိတ်စိတ်တွေဒီပါမလဲဒီဝေဒနာကဖြစ်နေတယ်ဒါကြောင့်ဝုထုတို့အာ
วิจารพิจิตรเจ้าวิรณาพิอิตนาพิจิตรเจ้าวิรณาพิอิอุปาทานพิจิตรเจ้าวิรณาพิอิกัมพิจิตรเจ้าวิรณาพิอิวุฑฺฑุพิจิตรเจ้าวิรณาพิอายุพิจิตรเจ้าวิรณาพิอิปัฏฐพิจิตรเจ้าวิรณาพิปัฏฐสุรเลยปัฏฐติกุริสุติมโหสิเมเสสิติอกโลมปะปัฏฐพิจิตรเจ้าวิรณาพิวิรณาอิพิจิตรทโวทีโลชื่อว่าถ้าผิดได้ไป ยานี่แหละดิญญาติงคาระวินิณีมาแล้วนี้ผิดผิดชุบไปแล้วถ้าผิดหมดผิดหมดชุบไปแล้วสังขารจรถ้าชุบชุบได้อบัยก็แล้วเนี่ยสอเปียฮอดฮอดอะไรอบัยมาแล้วเจ้าเนี่ยนั่นมั้ยอวิชชาชุบจริงจ้ะยุชุบอีเบคามาชุบแล้วโหนอนากะอรหัตตะเมยะได้อัจฉิงคามาอวิชชาตนะอุปาทานนี้ชุบจริงตัวได้ด้วย ปรินิพพานะสุติยะนอกไปยุติณณียะนอกตะภะมะเพตะชุบชิ้นภิกขุนุปปาทะนิโรธะตะโบอะภิชุบชิ้นหมู่กูญาณะมีอ๋อลั่นจี้ปิ๊ดออกมาอวิชชาชุบชิ้นจ้ะยุชุบอิตะนาชุบชิ้นจ้ะยุชุบอิอุปาทานชุบชิ้นจ้ะยุชุบอิติงคาระชุบชิ้นจ้ะยุชุบอิกันชุบชิ้นจ้ะยุชุบอิกัมมะสะยุทธะอิชุบชิ้นตะโบสิชุบชิ้นจ้ะสิริสะยุชุบอิสิริสะยุชุบอิชุบชิ้นตะโบ อุตุโชจินจออุริสายุโชอิอุริสายุอิโชจินทะโพอาราโชจินจออาราสายุโชอิอาราสายุอิโชจินทะโพอะไรโลชื่อว่าเวรณะขณะสารจังขณะนี้แล้วนี้มีปิชุบิรเนาะไอ้တော့นี้อะไรโลอภิเษกตะตะชุนีอฉุตตะตะชุนีอะไรนั่นนี้ก็เมษวะพระก็ตริปรังจิตเสมมาฮ้อทาฮ้อทาได้อันใดนอกตะคู่ ชี้โจกูแล้วตรวจดูแล้วนี้สินะตะคู่สมุติยะวะยะธรรมานุปัสสโสวิติโลฮ้อทาได้แล้วสิอะไรนี้อีกอย่างก็รอวิสาภิเจนจอยุคภิอวิสาโชจินจอยุคโชอิตนาภิเจนจอยุคภิตนาโชจินจอยุคโชอิอุปาทานภิเจนจอยุคภิอุปาทานโชจินจอยุคโชอิสังขารภิเจนจอยุคภิตังขารโชจินจอยุคโชอิกัมภิเจนจอยุคภิอีกัมโชจินจอยุคโชอิกัมมะสะยุตโตอิ กรรมสังการโชจินจอกรรมสังการโชจินจอกรรมสังโยชิการเล่นนั่นเด็กกูสิ่งโชจินจอสิริสังโยชิสิ่งโชสิ่งพิจินจอสิริสังโยชิสิริสังสิ่งโชจินจอสิริสังโยชิอุดุพิจินจอุดุสังโยชิอุดุพิจินจอุดุสังโยชิอุดุโชจินจอุดุสังโยชิอาราพิจินจอาราสังโยชิ ฮาราซาฮาราชงเจียงจ้าฮาราซาโยชอยท่านก็ชงบงตัดเดชูละไอ้เนี่ยน้ำมาลาบีเสียน้ำมารูเบดีเลยขณะอารมณ์เบ็ดว่าสุดเลยแต่กระมังยังต้องมาเชื่อเฮียเลขนาบันเต็มบีชูจินเลยส่วนใหญ่ก็พบกับพารุวะไปเลยวิชาพิจิตรจ้าโยคีวิชาโชจินจ้าโยชอยวิชาเล็บพิจิตรอันนี้จะโยเล็บพิจิตรอันนี้จะสุขอันนี้ก็เลขนาทัดเดียนะ นาพิจิตรจะยุคีตนาชุบจิตรจะยุคโชยตนาเล็บพิจิตรอันนี้จะยุคเล็บพิจิตรอันนี้จะเป็นขาราพิจิตรจะยุคีเป็นขาราชุบจิตรจะยุคโชยเป็นขาราเล็บพิจิตรอันนี้จะยุคเล็บพิจิตรอันนี้จะการพิจิตรจะยุคีการชุบจิตรจะยุคโชยการเล็บพิจิตรอันนี้จะยุคเล็บพิจิตรอันนี้จะดีจ้ารู้วิปัสสนาชั่วเมื่อกันก็รู้สิรินาคุปรานาทายุบะเนาะกรรมตันดีเลิกก็รู้วิปัสสนาไม่ชูกองลูกเชื่อไปเนาะเนาะ ในพิจิตรเจ้าสิริสายุคีสิพิจิตรเจ้าสิริสายุคโชยสิเลพิจิตรนิสสสิริสายุเลพิจิตรนิสสอุดุพิจิตรเจ้าอุดุสายุคีอุดุโชจิตรเจ้าอุดุสายุคโชยอุดุสอุดุเลพิจิตรนิสสอุดุสายุเลพิจิตรนิสสฮาราพิจิตรเจ้าฮาราสายุคีฮาราพิจิตรเจ้าฮาราโชจิตรเจ้าฮาราสายุคโชยฮาราเลพิจิตรนิสสฮาราสายุเลพิจิตร ฮาราเลพิจิตรนิสสฮาราสายุเลพิจิตรนิสสสัตติสิลักขณะนุกัตติยะทุกขอนัตตะเลปุงสันตุลักขณะติมิโรอะรินีอาภิชุเรสนิโกรอุริยภิญญะอัจจะชุบานิโลขอบาระตตอจากะรอยิ่งเพียงไป
ကျေးဇူးအမကတော့ချောင်းလိုင်းလုံးမှာစစ်တက်ခဏတိုင်းမှာခန္ဓာ၅ပါးဖွဲ့ပြီးတော့ကုန်စင်အောင်ရှုရမယ်လုပ်ငန်းခွင့်ဖြစ်ပါတယ်။ပိစုံဘာမှာရှုတယ်အတိတ်နာကမှာလည်းထိုနည်း၎င်းရှုရမယ်သဘောဖြစ်တယ်နော်။အဲ့တော့အတိတ်နာကပိစုံဘာကလာသုံးပါးလုံးပါဒီဥရိယပြညာအကျယ်ရှုပွားနည်းအဖြစ်ရှုရ။အဲ့ဒီရှုပုံနေ့စနေတဲ့ကိုဘုရားရှင်ကတတိပဋ္ဌာန်ကျင့်စဉ်မှာတော့သမုဒိယဓမ္မနု
Gabiro, Tegram Yagale, a Jesu Babuniko, Tama Bichette, Yanja Bita. Aido, Adilo Sugar Diego, Sanitaja, Sula Kelosian Papile, that the Omana de Grado Idigiri me, ah, Tama, a Hodawa Dambodi, Hodawa, but he went dandy, Hodawa, but he went di dinyana with the Daran Hodi. Adilo, no longer like my solution. Idigiri me, Dama, a Hodawa Dambodi. E. Yodia Nandia, Jondia, Jodia. Siga, Mapipa Yakuma, Yoki, Pipolare. Hodawa, but he went in. Cho, Pipidole, Chechen. Chobia, Dore, Sobido, Nyaha, a two of him. Lalon, Lansin, Lalime, eh. Yaniga, they tell her. Sibido, a dinner, Lansin Lam. Siga, Mapipa Guma, Yoki, Pipolare, Vidona, Dijonzilo, Dijokit. Dijon Chodana, Dijorile, Chokar, Yanima, Lansin. A jongi redole, PBB and Nizadia, Dokadia, Nadadia. A jolly giradole and Nizadia, Dokadia, Nadadia, the Kuma came out and Nizara, Adasra, Lysia Gido, Shallow, Madu. A jong a jolly alone, Ada, Lysia Gido, Lysalo, Madu. Panzinere, Adale, Madu. A panzin carre, Adale, Madu. Idia de Ziga, Massiva, Yakuma, Yoki, Chipola, Chipovino, Chetin, Chokar. Is a galley bolido, Mafikangale di Yari, Machibu, Pibirole, Machibu. Machijin Nakuya, a leg of my darling, Yai a kaita, okay, Polare Amanda Alina, that's in one. That's in like it, Edward Bafile. That the one busy ado, the one cana does that Veda Udiavian Bada do. This abrisa the Moba da Naya, Lekana Veda Bagada Hondi. Him Edo saying. With the other, they were a young day up in Lago, can I doza, can I up in Lago? Great and no muteness and no bar up here. Udia, beam, pitching, pitching, Udia, beat the Vogo. But that door, shoot me, you and they thought that that yoga was a book away at London night. Missa, but is that the Moba, Dania, like an abida? Missa, labor, John Joseph, but is that the Moba, the Bodia? Nileva, like an angaba, a two abiado, the Bagada tinsa la jago ni hondi pija lego e. Adilo, a jone a josessa biro. A jong a jo nea londogo, we badana, you need a bogo go. Vizia do udia via dadana, canada udia via dadana, dilu cover. Vizia do udia via dadana draga, a jong abjin, pibia, shuni. Ways up his ginger, yoki eat, ways up your ginger, yoko eat, dilo shoot a nigger. A jong dear of him, pibia, shuni. Pisia do, udia, via, tadana. Ways up, let pibia, and eza, yoga, pibia, and eza, satisfied shoot. Eddie shunigaro, cana do, udia, via, tadana. Cana of him, pibia, shuni, look over. Eddie shuni, nanipi, udia, via, nyango. Manchin la on shuba don't need a yoga was a bogoye, dandama. This aliva tinsha lame. John Joseph Brisa, the book of the body, tinsha lame. Nileva tinsha lame. Lekana, nava tinsha lali, me, dilu quinta. Dida, this aliva. Teaching come on, you had had it. This I got a lucky, this I go to the you had had a look at Mataba, no? This aliva tinsha lame, sir. This aliva, Madiga, and Papima. ဟောရင်တော့လည်းနည်းနည်းလေးပြည့်စုံနဗုဒ္ဓမအနေနဲ့ထပ်ဟောကြရအောင်နော်မနာယတိတဲ့ပုဂ္ဂိုလ်တွေလည်းဒီထက်ပါနေကြပါတယ်ဟောတန်ရုပ်ပါဠိတော်မှာကုဒဂရဒုဒ္ဒံစရတထုဒုဒ္ဒံဒီမှာဖျားရှင်ကဟောထားတယ်နော်ယောဟိဘိကဝေယောဟိဂောတိဘိကဝေအေဝဒေယယောဘိကဝေအေဝဒေယအဟံဒုက္ခအရိယဒေသံယထာဘုဒ္ဓနဗိဓမ္မေသာဒုက္ခဒမုဒိယအရိယဒေသံယထာဘုဒ္ဓနဗိဓမ္မေသာ Yoga Niroda Ariya Desanyata Buddha Nabi Dhammesa
Dukha nirodha gami nebadi veda ariya disan yata buddha nabhi dhamesa. Mamma dukha dhantan krita midi nidhantana vajati. Pabhyole. Chita yandho. Pogo dhukha nabhi bhyome. Ngadi. Ariya doya dukha. Dukha ariya disan diago. Houdai masa nyampi tripo madive. Dukha kheja dhamudya ariya disan diago. Houdai masa nyampi tripo madive. Doka choya niroda disadiago. Hodai manzo nyampe twimpo madive. Doka choya nipando yogyong jinsehu koso ade. Mega ariya disadiago. Hodai manzo nyampe twimpo madive. Doka go on bilo me lo la biome soye. Topoguya biobia jadi biobia di adem pine yado adjong aya beninema. Mushibu. Ilo soye disaliva madine doka gomla. Mago nemo. Ari disaliva betting come at Hisham. Kubioni, eh? Ways up here, Jinja, Yoki, Ways up here, Jinja, Yoki, Ways up here, and his Yoki, and his Saturday, Uriya, Nya. A Jolia Afian Tibia, a Jo Kana Afian Tibia, D. Tibia, Nanine, Shubama, disaliva, Tinsalam, the check. Not the Kuga. Ari lo Shuna Yedi, a day Nagana, Jimmy Sulu, Yahin Bama. Mayahan. We that in Uba and Tinkara Gandiga, Divoga, yeah. Divoga, who tag it? No? We that in Uba and Tinkara Gandhi Pido. A Jojo did Nani Tisha Pibongo, me or Sura Messer, that they go slang, Masuya, Dishugo, Koran Yapo, Trimpo, with Dinai Bamla, Matin. We that in Uba and Tinkara Gansar, a John Jerry Chokwai, a Jojo did Nani, not the farm of Pido, Chokin, Hopri Vana, Sudi, and Nobema, Chokin Bongo, me or Hansia. You got a brain about Massandi Busser, Toshi Halle, and Nagashu when they came with Pilo Yabam, no? Yeah, no. No, and I got Rada Mayari, a king come out with that in Uba, and then Kara Gandhi got not the farm of Pedro, Choshin, the Kosu Ade. And nobody need order the ball of him, Chokbar. I didn't know not the farm of Pedro, Choshin, the Kosu Ade, and nobody need order the ball of him, Chokin, Dwavide, no. Brainy Vana Sudi and now Bajma, a John Diari, Machida, a Judiari, a Chukum, Miara. A Joe Yona, Dale, Nondapa, Mapia, Dog, Cho Chimpin, Lono Choka. Eddie Chongyi moved the go, slammy, me on Gibiroma, the sugar de go shua. Tata, Eddie Sugar Diddy, a Dinagan, Jamie, the Uriabia, a Jesuani go shudo Yabamla. Maya him, woo. Tata, the Uriabia, a Jesuani, a ya, this a labor go, Bonsa Man, Dima, Mapo. Dokaga, go name of it, this is a liver of Madigaidi, alo. Jabu Jali, Doka Disa, no? Pago Doka Disa, call it. Nanki did not visit Badane Kanda, Doka. A Jinjo Avi, Uba Dane Kandangaba, the Doka Disa, Diaso Vida, that the message I did not appear, Dija Hota. Pale Uba Dane Kandangabaga, Rubu Badane Kanda, Widenu Badane Kanda, Dinu Badane Kanda, Tinkaru badane kanda, winyanu badane kanda, ubadane kanda panabasi le, nava. Bhago rupu badane kanda kodle. Yajin gurora in kanda waga, layo bali doma kanda, dogdan so that dogdan de ku. Hotar. Eri dogdan ma piajin gurora in belu hole. Yangin si ruba dida nagada, bisobana, is that dawa bidawa, olari gawa duku mawahina wabanidawa. Yandure dandigewa dado, uba dandi yao zadi, rubu bada ne kando. A day, yodia. Prisoba, yodia. Anaga, yodia. Isanda, yodia, beda, yodia. Olariga kore, yoin jandane, yodia, dukuma kore, bimbinunyane, yodia. Ina kore, yunyane, yodia, banida kore, mumyade, yodia. Dura kore. Shunid yogi adinyane wire yodia daniga kore, shunid yogi adinyane niga nire yodia. Ari deser demyodo achiake dinire yodia asubon chi. Ari yodia asuboni dadawa. Alodia doye. Ayo yuya doga debo nemi adrema disi nigame, swimbo, no? Uba dania, denadi dovi nganga halo, lanso yuya, doza debo nemi adrema disi game, swim. Hey, the second of the Achami, D needed D Yodia as a bungo, Rubu Bar and a canal, Lungavia Hore, Pilo Sabata. Janido
ဝေဒနာတင်ညာသင်္ခါရဝိညာဉ်မှလည်းပုံစံတူပဲဟောထားပါတယ်။ဒါကြောင့်တစ္ဆေတမျိုးသောအချင်းအဖြစ်ဒီနေတဲ့ခန္ဓာ၅ပါးအစုအပုံသည်ဘာတစ္ဆာလဲ။ဒုက္ခတစ္ဆာ။အဲ့ဒီဒုက္ခတစ္ဆာတရားကိုဟုတ်တိုင်းမှဆိုမသိခဲ့ရင်ဒုက္ခကုန်မလား။မကုန်ဘူး။ဒီလိုသတ်မှတ်ထားတယ်နော်။နောက်သမုဒယတစ္ဆာဆိုတာကဘာလဲ။ဩတိဋ္ဌာယရဏတုတ်ထမှာတော့ဘုရားရှင်ကကြံကြိုးဆက်ပြိစ္ဆာသမုပ္ပါသဘောတရားတွေကိုသမုဒိယတစ္ဆာလို့အတိအကျဟောထားပါတယ်နော်ဝိဝင်းပါဠိတော်ကြီးမှာတော့တဏှာကိုသမုဒိယတစ္ဆာလို့ဗရဏာနီအဖြစ်ဟောတယ်ဒါပထမနီးဒုတိယနီးမှာတော့ကိလေသာစဘာကိုသမုဒိယတစ္ဆာလို့ဟောတယ်တတိယနီးမှာအကုသိုလ်တရားအလုံးကိုအကုသိုလ်ကံဟူသမျှကိုသမုဒိယတစ္ဆာလို့ဟောတယ်သတုဒ္ဓနီးကြတော့အကုသိုလ်ကံဟူသမျှနဲ့ဝဋ္ဌနိတိတသန္တာဝဇ္ဇဒုက္ခကိုမှီပြီးတော့ပြည့်စုံပြည့်ထောင်ထားတဲ့အလောဘအာဒေါသအမောဟခေါ်တဲ့ကုသလမူလတရား၃ပါးကိုလက်သူရတစ္ဆာလို့ခေါ်တယ်။ယေသမဏိကြတော့မှကုသိုလ်ကအကုသိုလ်ကမှန်သမျှကိုသမှုရတစ္ဆာလို့ဘုရားဒီလိုခေါ်လိုက်။အဲ့ဒီပိသမဏိကတော့နိဗ္ဗရိတအနီးသမှုရတစ္ဆာကိုအကျွင်းအကြံမရှိကုန်စင်အောင်ဟောတော်မူတဲ့နီးလို့ခေါ်ပါတယ်။အဲ့ဒီတော့ကုသိုလ်ကအကုသိုလ်ကမှန်သမျှဒီဘာတစ္ဆာလဲ။သမုဒိယတစ္ဆာတဏှာကိုသမုဒိယတစ္ဆာလို့ခေါ်တာကတော့ဗရဏဏိပဲတဏှာအစောတအစိတ္တရှိမှကံကအကျိုးပေးတဏှာအစောတအစိတ္တမရှိရင်ဒီကံဒီအကျိုးပေးနိုင်တယ်ဆိုတာမရှိဘူးသစ္စာလေးတစ်ခုမီးဖုတ်လိုက်လို့၆ကသွားရင်ဒီသစ္စာဒီနောက်ထပ်အပင်ဆိုတဲ့အကျိုးကိုဖြစ်စေနိုင်တယ်ဆိုတာရှိသေးလားမရှိတော့အထဲမှာဒီသစ္စာထဲမှာအစောတအစိတ္တမခန့်ကြောက်သေးဘူးဆိုရင်ဒီသစ္စာကလည်းရင့်ကျက်နေတယ်ရင့်ကျက်နေတဲ့သစ္စာဖြစ်ခဲ့မယ်ဆိုရင်ပေါ့ယင်းမြေဥတ္တအစရှိတဲ့အကြောင်းပြတဲ့ညင်ညွတ်တဲ့တဏှာမှာကြက်ချစက်ပြုတ်လိုက်ရင်ဒီသစ္စာကနောက်ထပ်သစ်ပင်လို့ခေါ်ဆိုအပ်တဲ့အကျိုးတစ်ခုဖြစ်စေနိုင်တဲ့စွမ်းအားမရှိဘူးလားရှင်နေတယ်အဲ့ဒီပုံစံအတိုင်းပဲတဏှာအစောတအစိတ္တရှိမှကံဒီကအကျိုးပေးနိုင်လို့ဘုရားရှင်ကတဏှာကိုသမှုရသစ္စာလို့ဗရဏဏီအဖြစ်တတ်ဟောတယ်အလားတူပဲကြံနေတဲ့၅နီးတည်းမှာ၄နီးလုံးသည်ဗဒနာအနီးပဲဘေစမဏီလို့ခေါ်ဆိုအပ်တဲ့ကုသိုလ်ကအကုသိုလ်ကဟူသမျှဒီသမှုရသစ္စာလို့ခေါ်တဲ့နီးကတော့နေပရိတအနီးသမုဒိယတစ္ဆာကိုအကျဉ်းချံမရှိကုန်စင်အောင်ဟောတော်မူတဲ့ဤပဲ။ဒါကြောင့်အဲ့ဒီသမုဒိယတစ္ဆာကဟုတ်တိုင်းမှန်စွာမသိခဲ့ဘူး။သမုဒိယတစ္ဆာကိုဟုတ်တိုင်းမှန်စွာယောဂီသူတော်ကောင်းကကိုယ်တိုင်မျက်မှောက်ထွန်းဖောက်ပြီးမသိခဲ့ဘူးဆိုလို့ရှိရင်မဖြစ်နိုင်ပါရမလား။မရဘူး။ဒုက္ခကုန်မလား။မကုန်ဘူး။ဒါတော့ဒီဘဝကိုဖြစ်စေတဲ့သမုဒိယတစ္ဆာကိုဥစ္စံတုကဆန့်ကျင်ကြည့်လိုက်လို့ရှင်းရပေါ့နော်။ဒီသမှုရတစ္ဆာဘယ်တော့ကဖြစ်ခဲ့တယ်ဆိုတာကိုကျမ်းဂန်မြတ်ကတော့အတိအကျဖော်ပြထားတာရှိပါတယ်နော်။ဥစ္စေလို့ဒီပစ္စုပန်လက်ရှိခန္ဓာ၅ပါးရူပါရူပံပင်စခန္ဓာတံဟောတိဒုက္ခတစ္ဆာဒါကတော့လက်ခံနိုင်ကြမယ်။ယုတ်တရားနဲ့နန္တရားကခန္ဓာ၅ပါး။အဲ့ဒီခန္ဓာ၅ပါးဒီတစ္ဆာဒေသနာတော်နိယဘာတစ္ဆာလဲဒုက္ခတစ္ဆာ။ဒါဝိဝင်းကိုဖွင့်ဆိုထားတဲ့နော်။မမောဟဝိညာဉ်ရည်ထက်ကရဆိုင်မြေ68 69မှာလာတဲ့စကားပဲပြီးတော့ယုတ်တရားနံတရားတည်းက၅ဘုံပုံလိုက်တော့ခန္ဓာ၅ပါးဖြစ်သွားပြီအဲ့ဒီခန္ဓာ၅ပါးဒီသစ္စာဒေသနာတော်ဤယဒုက္ခသစ္စာတန်သမုဒ္ဓဘိကပုရိမတဏသမုဒိယသစ္စာဟောတန်သမုဒ္ဓဘိကပုရိမတဏသမုဒိယသစ္စာထိုဒုက္ခသစ္စာခေါ်တဲ့ခန္ဓာ၅ပါးကိုဖြစ်ပေါ်စေတတ်တဲ့ပုရိမတဏ္ဏရှေ့ရှေ့ဘောကပြည့်စုံတွေ့ထောင်ခဲ့တဲ့တဏ္ဏဒီဘာတစ္ဆာလဲသမုဒိယတစ္ဆာဒီဘောမှာပြည့်စုံတွေ့ထောင်နေတဲ့တဏ္ဏဒီဒီဘောဒုက္ခတစ္ဆာအမိရတဲ့ခန္ဓာ၅ပါးရဲ့အကြောင်းရင်းသမုဒိယတစ္ဆာဟုတ်လားမဟုတ်ဘူးရှေ့ဘောကပြည့်စုံတွေ့ထောင်ခဲ့အဲ့တော့လွယ်လွယ်လေးတချို့ကတော့တဏ္ဏဟာသမုဒိယတစ္ဆာပဲတဏ္ဏသိရင်သမုဒိယတစ္ဆာသိတာပဲလို့လွယ်လွယ်ဒီလိုပြောနေကြတယ်လက်ရှိခန္ဓာ၅ပါးရဲ့အကြောင်းရင်းသမှုရာတစ္ဆာကဒီဘဝမှာဖြစ်ခဲ့တာမဟုတ်ဘူးတနည်းအားဖြင့်ဒီတဏှာဒီခုနကဗရဏာနီးပဲနော်
အတိတ်ကပြုစုပြုပရိစ္ဆာသမုပ္ပါဒိနဲ့ကြွရင်တော့အတိတ်ဘဝကပြုစုပြုထောင်ထားခဲ့တယ်ဝိဇ္ဇာတဏှာဥပါဒံသင်္ခါရကံပဲအဲ့ဒီကံနေဒီဘာဒိသလဲသမုဒိယဒိသအဲ့ဒီသမုဒိယဒိသကြောင့်ဒီဘဝမှာခန္ဓာ၅ပါးဒုက္ခဒိသဖြစ်တာကိုမြင်အောင်ကြည့်ရအဲ့ဒီအခါကျတော့မှဒီသမုဒိယဒိသကိုဟောတိမှန်စွာသိတယ်သမုဒိယဒိသဒီသမုဒိယဒိသဖြစ်တယ်ဆိုတာဟောတိမှန်စွာသိတယ် အဲ့ဒီလိုမတိခင်ဒုက္ခကုန်မလားဒုက္ခမကုန်ဘူးနိရောဓဒိသ္သမဂ္ဂဒိသ္သကတော့ဒီဒုက္ခဒိသ္သတရားသမုဒိယဒိသ္သနှစ်တရား၂ပါးတို့ဒီဝဋ္ဌဒိသ္သခေါ်တယ်ဝဋ္ဌဒိသ္သဖြစ်တဲ့ဒီဒုက္ခဒိသ္သတရားသမုဒိယဒိသ္သတရား၂ပါးကိုဝိပဿနာဘာဝနာကမ္မထံပြည့်ပြည့်ရပါတယ်ဒီဒုက္ခဒိသ္သတရားသမုဒိယဒိသ္သတရား၂ပါးကဝိပဿနာရဲ့အရှုခံအာယုန်ကြီးဖြစ်ကြ ဝိပဒနာဉာဏ်ရဲ့အရှုခံအာယုန်ကြီးဖြစ်ကြအဲ့ဒီတရား၅ပါးကိုဝိပဒနာဘာဝနာကမ္မထံစီးပြန်လိုက်ခြင်းဖြင့်ဆိုရင်တော့ထိုဝိပဒနာဉာဏ်တို့ရဲ့အဆုံးမမဲ့ဉာဏ်ဖုံဉာဏ်ပေါ်လာမယ်ထိုမဲ့ဉာဏ်ဖုံဉာဏ်ကအသင်္ကတတအငိဋ္ဌနိဗ္ဗာန်ကိုလှမ်းပြီးအာယုန်ယူမယ်ထိုအငိဋ္ဌအသင်္ကတတနိဗ္ဗာန်ကနိရောဓတစ္စာနိဗ္ဗာန်ကိုလှမ်းသိနေတဲ့အရိယာမင်းနဲ့ကျ
ကျွန်တော်တို့ကဒီလိုပြရကြစတဲ့အထပိုင်းဇန်နေကိုဝိပဿနာရှုပါကဲ့မဆိုင်ခင်ရတော့တမန်တော်ကဗမကင်တခုရောနေတယ်လို့ပြောတာပါနော်။ဘုန်းလေးရင်တော့အဲ့ဒီဘက်ကဒိသလေးပါအဲ့ဒီဒိသလေးပါကိုဟောတိုင်းမှာဆိုမသိခဲ့ဘူးဆိုလို့ရှိရင်မဲ့ဖို့နေပါရမလား။မရဘူးဒုက္ခကုန်မလား။မကုန်နိုင်ဘူးလို့ဒီလိုပြရကဟောနေပါတယ်နော်။ဒါကြောင့်နန္ဒရာဝဇင်းဒုက္ခကုန်ခြင်းနဲ့ပုဂ္ဂိုလ်ဒီဒ
ည်းပြောနေတယ်အဲ့ဒီသစ္စာလေးပါးကြီးပဲချိန်ခါမှာထင်ရှားမလဲလို့မြေတော့ခုနကပြည့်စည်ရတော့ဥရိယပြတ္တနာအကြောင်းအဖြစ်ဖြစ်ဖြစ်ရှုခြင်းခန္ဓာတော့ဥရိယပြတ္တနာခန္ဓာအဖြစ်ဖြစ်ဖြစ်ရှုခြင်းဒီရှုနည်းနှစ်မျိုးဖြင့်ရှုပွားသုံးသပ်ပါမှဒီသစ္စာလေးပါးကထင်ရှားလာမှာတစ်ချက်သို့တော့ဒီနေရာမှာနိရောဓသစ္စာနဲ့မဂ္ဂသစ္စာကတော့ဥတီထကတော့လောကီနိရောဓသစ္စာနဲ့မဂ္ဂလောကီမဂ္ဂသစ္စာကိုဥတီထားသေးတယ်လို့တော့အမှတ်ပါလက္ခဏာဘိုင်းမရောက်သေးဘူးဘာကြောင့်လဲခုကဥရိယပြညာဘိုင်းဖြစ်တယ်။နောက်ပရိစ္ဆသမုပ္ပါကျောင်းကျိုးဆက်ပရိစ္ဆသမုပ္ပါသဘောတရားတွေလည်းဒီအကြောင်းအတရားအဖြစ်ဖြစ်ဖြစ်ရှုခြင်းခဏအဖြစ်ဖြစ်ဖြစ်ရှုခြင်းဆိုတဲ့ဒီဥရိယပြနှစ်မျိုးဖြင့်ဝိပဿနာဘာဝနာကမ္မထံရှုပွားသုံးသပ်တဲ့ယောဂဝါဒရာပုဂ္ဂိုလ်ရဲ့အတိညာမှာသင်္ချာလာမယ်လို့ဒီလိုသတ်မှတ်ချက်ပြောထားပြန်တယ်။ဒီတော့ကြောကြောဆက်ပြိစ္ဆာသဘုပ္ပသဘောတရားတွေကိုမသိရင်ကိုမဲ့ဖွန်နိဗ္ဗာန်ရမလားမရဘူးလားခဏခဏပြောနေတယ်နော်။မရဘူးလို့ဘုရားကလည်းအတိအကျဟောထားတယ်မဟာနိဒ္ဒနာသုတ္တမနော်။မဟာနိဒ္ဒနာသုတ္တမကြောကြောဆက်ပြိစ္ဆာသဘုပ္ပသဘောတရားတွေကိုမသိခဲ့ရင်သန္တရာဝဇ္ဇဒုက္ခမှာဤနိဤသည့်ဤနည်းမှာကြော်လွန်လွံ့မြောက်ခြင်းကမစွန့်နိုင်ဘူးလို့ဒီလိုဘုရားကအတိအကျဟောတယ်သူဘုရားရှင်ရဟောကြားချက်ကိုကိုးကားပြီးတော့အထင်ကရာကြီးများကလည်းမန္တရဘုရားမတိတော့နာဂောစီတုပိနန္ဒေမြတ်ပြတ်တိရောကျောဆေပြိစ္ဆာသဘုပ္ပသဘောတရားတွေကိုပရိညာပညာသုံးမျိုးဖြင့်အနုဘောဓညာပတိဝိဒညာလို့ခေါ်ဆိုအပ်တဲ့ပတိဝိဒညာနှစ်မျိုးဖြင့်ကိုယ်တိုင်မြတ်ဖို့ထွန်းဖို့မတိခဲ့ခြင်းနန္ဒရာဝဇ္ဇဒုက္ခမှာကြွလွန်လွံ့မြောက်သွားတဲ့ပုဂ္ဂိုလ်ဆိုတာအိမ်မထဲတော်မှတခါမှမရှိကြဘူးသေးပါဘူးတဲ့ဒီလိုဆုံးဖြတ်ထားတယ်။ဒါကြောင့်နန္ဒရာဝဇ္ဇဒုက္ခမှာကြွလွန်လွံ့မြောက်ခြင်းတဲ့သူတော်ကောင်းဖြစ်ခဲ့လို့ရှိရင်လည်းဒီကျောင်းကျိုးဆက်ပြိဿသမုပ္ပါသိရမလားမသိရဘူးလားသိရမယ်။ဒီကျောင်းကျိုးဆက်ပြိဿသမုပ္ပါသဘောတရားတွေကဘယ်ခါမှသိကြမလဲ။ပြိဿတော်ဥဒိယပြိဿတတနာအကြောင်းအဖြစ်ဖြစ်ဖြစ်ရှုခြင်းခန္ဓာတော်ဥရိယပြတ္တနာခန္ဓာအဖြစ်ဖြစ်ဖြစ်ရှုခြင်းဆိုတဲ့သူဥရိယပြညာနှမျိုးဖြင့်ရှုပွားသုံးသပ်ပါမှသင်္ချာမယ်တစ်ချက်ဤလေးပါဤလေးပါဆိုတာကတော့ကြောင်းကျိုးဆက်ပြိစ္ဆာသမုပ္ပါနေဘဲမှအမတ္တအရေးကြီးတဲ့အချက်တစ်ခုဖြစ်တယ်ဧကတ္တနီနန္နတနီဧဝံဓမ္မတနီအဗျာပါရနီအဗျာပါရနီဧဝံဓမ္မတနီဆိုပြီးဤလေးပါရှိအဲ့ဒီဤလေးပါဘယ်ခါမှသင်္ချာမလဲခုလိုဥဒိယပြခဏအဖြစ်အကြောင်းတရားအဖြစ်ဖြစ်ဖြစ်ရှုခြင်းခဏအဖြစ်ဖြစ်ဖြစ်ရှုခြင်းဆိုတဲ့ဒီဥဒိယပြညာနှမျိုးဖြင့်ရှုပွားသုံးသပ်ပါဒီနည်းလေးပါလည်းသင်ချလာမယ်မလားတူပဲ
Luka lekana, anisa lekana, anada lekana sare. Lekana ngamyule, di uriyabhya, nyatnamyobhya, pancha shubhama, tinshalame, dilutama che, bita. No? Hira, belu tinshadre, tinshabongule, atagra siyaroga, sabido, shintapare. No? Widori me atagra, duriyare samina, nya chausane, konstabaye, konyahnasane, kuma, shintare. Is that Brahma? This is Aliva Tinshabu. No? Is that the one Bisya Dose Wakana Dosa Dweda Udia Piampada do Bisya do Udia Dadanina? The Muria de Zambaga da Hodis Nagawa Boda do Eon Ido Ezeon Idi Eon Ido Him Bisya Dose Wa Ajondia Abjin Lago Kana Dosa Kana Abjin Lagaun Dweda Namu Nasa Naba Abjin. Udiya bhyam pichin pichin udiya bhyam dhapoko. Padda do shu yue ne do. Padda do shu mi yue ne do. Dada to yoga. Adda to yoga wa sara poko ye tanda nai. Besiya da udiya dada ne na. Ajao diya aphin pichimu go shu jin pichin. Ajao diya aphin pichimu go shu mi jin pichin. The Muria, the San, the Muria, the Zadiadi, Bagadan, Tensha, Ladi, Hodi, the E. A John Dia Avian, Chimbugo, Shujin, Jow, the Muria, the Zadia, Tensha. A John Dia Avian, Chimbugo, Shuja, Raga Palet, Away Zabji, Jinja, Yoki, E. The Nabji, Jinja, Yoki, Ubadan, Jinja, Yoki, Tenkara, Jinja, Yoki, E. Ganji, Jinja, Yoki, E. Sadi, Tilo Shuja, Nigo, a John Avian. Chimugo, Shujin, look for. I really should like the address, the Muria, this is Tinsha Lama, Pajan, eh? The Nangawa Boda do Zanaga. The Yodi Nandigo Day, Chibo, the dead, Zanaga, a young Diago, Goring Yumo, Trimpo, Dingit, a dojon today. You know, the judges have written Muga, Sugar Hand, Dumia, John, the Tangi, Loyam, Lungayam, your Hodra, Mohobu. ကိုယ်တိုင်းမြတ်မောထွန်းဖို့တည်အောင်ကျင့်ရမယ်လုပ်ငန်းခွင့်ဖြစ်နေတယ်။ဒါနောက်တစ်ခုဝိဇယဒောဝယဒသနေနဒီရောဒခဏတောဥရိယဒသနေနဒုက္ခဒေသံဘာဂတံဟောတိဇာတိဒုက္ခဝဘောဓတောခဏတောခဏအဖြင့်ဥရိယဒသနေနဖြစ်မှုကိုရှုမြင်ခြင်းဖြင့်ဒုက္ခဒေသံဒုက္ခဒေသတရားသည်ဘာဂတံသင်္ချာလာသည်ဟောတိပိ။ခဏအဖြင့်ဖြစ်မှုကိုရှု ခဏအဖြင့်ဖြစ်မှုရှုတဲ့ဆိုတာကခဏကဝိဇ္ဇာဖြစ်ခြင်းကြောင့်ယောဂီဤကနာဖြစ်ခြင်းကြောင့်ယောဂီဤဥပါဒံဖြစ်ခြင်းကြောင့်ယောဂီဤသင်္ခါရဖြစ်ခြင်းကြောင့်ယောဂီကံဖြစ်ခြင်းကြောင့်ယောဂီဤအဲ့ဒါကအကြောင်းအဖြစ်ဖြစ်မှုရှုတာ။ဒါမှမဟုတ်ယုတ်တို့ဤဖြစ်ခြင်းသဘောအဲ့ဒါလေးကခဏအဖြစ်ဖြစ်မှုကိုရှုလိုက်တဲ့အတွက်ဘာဖြစ်လဲ?ဒုက္ခသစ္စာတရားသင်္ချာလာတယ်။
ဇာတိဟာလေဒုက္ခသစ္စာရှင်းတယ်မှာအကျုံးမဟုတ်လားဝင်တယ်အဲ့ဒီလိုဟောထားတဲ့အဲ့အတွက်ဒီဇာတိဒုက္ခကိုကိုယ်ရင်းမျက်မှောက်ထွင်းဖို့ပြီးသိနေတယ်သိနေတဲ့အတွက်ဖြစ်မှုလေးကရှင်းနေရတာကိုကဒုက္ခတစ်ခုပဲဘာဖြစ်လို့ဒီဖြစ်မှုကဒုက္ခလို့ပြောရလဲလို့မေးရင်ဖြစ်မှုရှိလို့ဒီခန္ဓာငါးပါးဖြစ်မှုရှိလို့ခန္ဓာငါးပါးကိုအမိတွဲပြီးတော့ရှင်းရတဲ့ဒုက္ခဝေဒနာမျိုးမျိ
ထာကြောင့်ဒုက္ခဒုက္ခလို့ခေါ်ဆိုအပ်တဲ့ဒုက္ခဝေဒနာအမျိုးမျိုးတို့ရဲ့တရားဝတ္ထုအေကံဖြစ်နေလို့ဒီဇာတိကိုလည်းပြချင်တာဒုက္ခလို့ဒုက္ခဒိသာရှင်းနေမှာထည့်ပြီးဟောနေတယ်အဲ့ဒီဒုက္ခကိုကိုယ်တိုင်မျက်မှောက်ဖွင့်ဖို့ပြီးသိနေဖွင့်ဖို့သိနေတဲ့အတွက်ထောချင်းခံမှာဒုက္ခဒိသာတရားကသင်္ချာနော်နောက်တစ်ခုနိရောဓဒိသာ Vizhe yadda vayadda dhanena nirodha dhisa bhagadha hodhi vizhyan upadhina vizhya vada anupadhava bodhato. Vizhe yadda ajyongdaya aphya vayadda dhanena phimukho yamhu
ဒီစီယာတော့အကြောင်းတရားအဖြစ်ဝေယဒသနိနာချုပ်မှုကိုရှုမြင်ခြင်းဖြင့်နိရောဓသစ္စာနိရောဓသစ္စာတရားဒီဘာဂဒံသင်္ချာလာသည်ဟောဒီဖြစ်၏အကြောင်းတရားအဖြစ်ချုပ်မှုကိုလှမ်းပြီးကြည့်ကြည့်လိုက်တော့မြင်ပြီမြင်လို့ရှိရင်တော့ထုပ်ဖို့ကိုတန်တမှာနိရောဓသစ္စာတရားသင်္ချာပါဖြစ်လို့လဲဒီစီယာနုပါဒေနာပစ္စယဝဒနုပါဒါဝဘောဓတော် ဝေဇယနုပါဒေနအကြောင်းတရားဤသင်္ချာမဖြစ်တော်ခြင်းကြောင့်ပစ္စယဝတ္တအကြောင်းတရားရှိတဲ့အကျိုးတရားစုဤနုပါဒဝဘောဓတော်နန္ဒဖမဖြစ်သောချုပ်ခြင်းဟုခေါ်ဆိုအပ်တဲ့အနုပါဒသဘောအဖြစ်ချုပ်ခြင်းဟုကိုယ်တိုင်မြတ်မှောက်ထွန်းဖို့သိမြင်နေခြင်းကြောင့်ဒီယုတ်နာဓမ္မသင်္ခါရတရားဆိုတာကအကြောင်းတရားရှိနေတဲ့တရားပစ္စယဝတ္တတရား အကြောင်းတရားရှိနေတဲ့တရားတွေဟာအကြောင်းတရားတွေကနောင်တဖန်မဖြစ်သောချုပ်ခြင်းဖြင့်အထမဲမှာချုပ်သွားပြီနောင်တဖန်မဖြစ်သောချုပ်ခြင်းဖြင့်အကြောင်းတရားတွေချုပ်သွားတဲ့အတွက်အကြောင်းရှိမှဖြစ်နိုင်တဲ့အကျိုးတရားစုဟာလဲပရိနိဗ္ဗာန်စွတ်တည်းရဲ့နောက်ပိုင်းမှာနောင်တဖန်မဖြစ်သောချုပ်ခြင်းဖြင့်ချုပ်သွားတယ်အဲ့ဒီချုပ်ခြင်းမှုကိုကိုယ်တိုင်မျက်မှောက်ထွန်းဖောက်ပြီးသိနေတယ်ထို့သောသိနေသည့်အ
अभी छोमु को शुमिन लाइटे अखा निरोड़ा दिसा ठिकारे कहा निरोड़ा दिसा ऐरी अबाइनी ने ली मनाबुदी रे बोगुरी अत ने शिंबोर डोले में थे ने ना निरोड़ा दिसा थोड़ा करो दिनिया मालूगी निरोड़ा दिसा को तो दिखे ये था फरे दिखेंगा का उरिया भी न्यामन सीधे उरिया भी न्यामन मार्ची निधे रे अब छोबो को अपो मैंने भोजन करा ले मबादी हूँ मैंने भोजन मबादी रे अब मैंने भोजन लो भी ना आयों युलो याने ने आदिंगरा Tobogo Dandama Bolare Niro da Disari Velo Niro da Disale Dilu Yambido Sansipo Dulare. No? Aida, was it already Nibana Badede Yu Sabo? Nibama Ajanza Anti Dongulo Quiran Chata. Bao Badi de that Niba and Lubadi de that Niba Taga Tepek. O Tepega Adenkadada Niba Taga Tepek. ဒီတော့ဒီသောဘာတိတ္တနိဗ္ဗာန်ရဲ့အနုပါတိတ္တနိဗ္ဗာန်ရဲ့အဲ့ဒီနိဗ္ဗာန်တွေကတကယ်နိဗ္ဗာန်အစ္စလာဟုတ်မဟုတ်ဒီပြဿနာနဲ့ပတ်သက်လို့ကတော့သာဘိနေဖန်ရှိရှိသရောဖျာကြီးမြတ်အချိအချသံဃာများထားတဲ့ပြဿနာတစ်ခုဖြစ်ပါတယ်နော်ဒီတော့သောဘာတိတ္တနိဗ္ဗာန်ဆိုတာကကိလေသာကုန်တဲ့ခန္ဓာကြံနေတယ်အနုပါတိတ္တနိဗ္ဗာန်ဆိုတာကတော့ခန္ဓာမကြံတော့ဘူး မကြမ်းတဲ့အတွက်ဒီသောဘာတိတ္တနိဗ္ဗာန်ကိုကိလေသာပရိနိဗ္ဗာန်အနုပါတိတ္တနိဗ္ဗာန်ကိုခန္ဓာပရိနိဗ္ဗာန်ဆိုပြီးဒီလိုလဲသုံးတယ်ဒီတော့ဒီကိလေသာပရိနိဗ္ဗာန်ဥစ္စေလို့ဘုရားရှင်ကိုကွက်ပြီးပြောမယ်ဆိုရင်ပေါ့ဘုရားရှင်ဒီဘယ်ရှင်ကံပါကိလေသာပရိနိဗ္ဗာန်စံခဲ့လဲဆိုရင်ကိလေသာပရိနိဗ္ဗာန်စံရဖြစ်တဲ့ခုနှစ်တက္ကရတိအတိကြမရှိဘူးလားမဟာတက္ကရတရားနဲ့
mugger, Dabinja, Yango, Trimpo, Digger, Randamania, Yaro Mugger. To Randamania, Yare, a chain come a gilida, Briniba, Mazangabula, Sanghe. Ilozoye. Lauva did that Niba look also at the Giza, Briniba, Sanya, a chain the Adija, Machimura, she. Sanya, Dizale, Niale, Adija, Machimura, she. To pet. Gilida Briniban, Zambido, Nazon Kana Briniban, Yes of your Bekamazane. Nizanga Biro Movida, good in Nayom Gima, Kana Briniban, Santa Mure. Kana Briniban, Zanya, Deda Grale Machibra, she. Kana Briniban, Zanya, a Chinka Galas Rale, a Dija Machibra, she. Dido, the Pega, adding a dead, need a neighbor. Duga, breaking them of Kitty Machine. Neza Tower, the Yadaku, Saga Mapia Puni Tizi, Mabuni Tizi. Megan Jabajin and the Adi Loga Matinjadi Visi, Matinjadi Visi, the adding rather Anita Nipanga, Neza Tower and in a Tizini. Breaking a mamma people are a breaking a mamma Machido from you.
မရှိဘူးနော်ဒါကြောင့်ဒီအသင်္ကရတအငိမ့်တနိဗ္ဗာန်နဲ့သဥပါတိတ္တနိဗ္ဗာန်အနုပါတိတ္တနိဗ္ဗာန်ဆိုတာ ਨੇ တူသလားမတူဘူးဒီတော့အသင်္ကရတအငိမ့်တနိဗ္ဗာန်ကမတူရင်ဘယ်လိုသဘောလဲလို့ဒီလိုတော့မေးစရာရှိလာနော်ပြီးတော့သဥပါတိတ္တနိဗ္ဗာန်ဆိုတာကပရိယေအဖြစ်ဘုရားရှင်ကနိဗ္ဗာန်ဆိုတဲ့အမည်သုံးခေါ်တယ်အနုပါတိတ္တနိဗ္ဗာန်ဆိုတာကိုလည်းပရိယေအဖြစ်ခန္ဓာ၅ပါးရဲ့ချုပ်ငြိမှုကိုနိဗ္ဗာန်ဆိုပြီးဘုရားကပရိယေအနေနဲ့သုံးခေါ်ထားတယ်ဘာဖြစ်လို့ဒီပရိယေအဖြစ်သုံးပြီးဟောနေရတယ်လို့မေးရင်လဲအသင်္ကရတအငိမ့်တနိဗ္ဗာန်ကိုနားလည်ဖို့ရန်အတွက်ခက်ခဲတဲ့ပြဘာများအဖို့ပရိယေအဖြစ်ဘုရားရှင်ကကိလေသာချုပ်ငြိမှုကိုနိဗ္ဗာန်လို့ခေါ်တယ်။ခန္ဓာချုပ်ငြိမှုကိုနိဗ္ဗာန်လို့ခေါ်တယ်လို့ဒီလိုလှည့်ပြီးခေါ်လိုက်တာပဲ။သို့သော်ဒီကိလေသာချုပ်ငြိမှုစီပြီးအကြောင်းရှိတာမရှိဘူးလားလို့ဒကာကြီးတွေနည်းနည်းခေါင်းအေးနဲ့စဉ်းစားကြည့်စမ်း။ခန္ဓာချုပ်ငြိမှုမှလည်းအကြောင်းတရားထင်ရှားရှိတာမရှိဘူးလားဆိုတာကိုခေါင်းအေးနဲ့စဉ်းစားကြည့်။နော်။အတင်္ကတတအငိမ့်တနိဗ္ဗာန်ဆိုတာကသူကအတင်္ခတလို့နာမတက်တယ်မည်သည့်အကြောင်းတစုံတရားကြောင့်မှဖြစ်ပေါ်တဲ့တရားမျိုးမဟုတ်ဘူးကိလေသာကုန်မှုလို့ခေါ်တဲ့သဥပါဒိတအနိဗ္ဗာန်ကိလေသာပြိနိဗ္ဗာန်သူ့မှာအကြောင်းရှိလားမရှိဘူးလားရှိတယ်ဘယ်လိုအကြောင်းရှိလဲဒီအတင်္ကရအငိမ့်တနိဗ္ဗာန်ကိုမဲ့ညာဘုံညာတို့ကလှမ်းပြီးအာယုံယူလိုက်တဲ့အခါအတင်္ကရတအငိမ့်တနိဗ္ဗာန်ကအာရမဏပစ္စယတ္တိနဲ့ကျေစုပြုပေးတယ်ယေຊုပြုလိုက်တဲ့အတွက်သို့မဲ့ညာဘုံညာတို့ကအတင်္ကရတအငိမ့်တနိဗ္ဗာန်ရဲ့ယေຊုပြုမှုအေဒအရှင်ဝါကိုဆက်ခံရတဲ့အခါအနုတ္တိယကိလေသာဓာတ်တွေကိုအမြစ်ပါမကြံအကျွတ်မဲ့ပယ်တတ်ပြလိုက်။ဒါတော့မဲ့ညာဆိုတဲ့အကြောင်းတရားလည်းရှိတယ်ကိလေသာကုန်မှု။နော်။အတင်္ကရတအငိမ့်တနိဗ္ဗာန်ဆိုတဲ့အကြောင်းတရားလည်းမရှိဘူးလား။ရှိနေတယ်။ဟုတ်အတင်္ကရအငိမ့်တနိဗ္ဗာန်ကအကြောင်းမရှိဘူး။ကိလေသာကုန်မှုကအကြောင်းရှိတဲ့တရား။အကြောင်းမရှိဘဲနဲ့သူကကိလေသာအလိုလိုကုန်သွားတာမဟုတ်ဘူး။နောက်တစ်ဆင့်တက်ပြီးကြည့်လိုက်တော့ဒီမညာဆိုတာကလည်းဝိပါဒဉာဏ်ရှိကမပါရင်ဖြစ်နိုင်တဲ့စွမ်းအားဖြင့်လား။မရှိဘူး။ဝိပါဒဉာဏ်တွေကအစစ်နဲ့ဥပါဒိပြတတ္တိနဲ့ကျေစုပြုပေးမှဒါလင်ဒီဝိပါဒဉာဏ်တို့ရဲ့အဆုံးမှာမညာကပေါ်ပါ။ဒါကြောင့်ဘုဝေခောသူတိမဓမ္မတိတိညာနာပစ္စနိဗ္ဗာန်ဉာဏံသူတိမခြေတ္တသူတိမဓမ္မတိတိညာနာသင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအခြင်းအရာ၌ကောင်းစွာတည်နေတဲ့ဓမ္မတိတိအမိရတဲ့ဝိပဿနာဉာဏ်ဒီပုဝေရှိ၌ဖြစ်၏နိဗ္ဗာန်၏အတ္တင်္ဂတ္တအငိမ့်တနိဗ္ဗာန်၌ဉာဏံအာယုံပြုသောအဖြစ်ဖြစ်ပေါ်၍နေတဲ့မဉ္ဇဏ်ဒီကပစ္စနောက်ကလ၌ဖြစ်၏သင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအခြင်းအရာနဲ့ကောင်းစွာတည်နေတဲ့ဝိပဿနာဉာဏ်တွေကရှိကဖြစ်တယ်။အတင်္ကရတအငိမ့်တနိဗ္ဗာန်ကိုလှမ်းပြီးအာယုံယူနေတဲ့မဉ္ဇဏ်ကထိုဝိပဿနာဉာဏ်ရဲ့နောက်ပိုင်းကာလကြမှာဖြစ်တယ်။ပြီးတော့ဝိပဿနာဉာဏ်ကရှိအတင်္ကရတအငိမ့်တနိဗ္ဗာန်ကနောက်အဲ့ဒီဝိပဿနာဉာဏ်တွေကအချင်းချင်းကျေစုပြုပေးမှာပြီးသူကျေစုပြုပေးပါမှမဉ္ဇဏ်ပေါ်မယ်မဉ္ဇဏ်ကအတင်္ဂရတအငိမ့်တနိဗ္ဗာန်ကိုလှမ်းအာယုံယူလိုက်လို့အာယုံယူရဘာမှကိလေသာကိုပယ်နိုင်မယ်။ဒါကြောင့်ကိလေသာကုန်မှုမှအကြောင်းကြားတွေအစင်းကြီးမရှိဘူးလား။ရှိနေတယ်။အတင်္ဂရတနိဗ္ဗာန်ဆိုတာကအကြောင်းတရားရှိတဲ့တရားဟုတ်တလား။မဟုတ်ဘူး။နော်။ဒါကြောင့်မဉ္ဇဏ်ဖွဉ္ဇဏ်တို့ရဲ့အာယုံဖြစ်တဲ့အတင်္ဂရတနိဗ္ဗာန်ကတခြားအတင်္ဂရတနိဗ္ဗာန်နဲ့မဉ္ဇဏ်တို့ပေါင်းစုံလိုက်ပါမှကိလေသာကုန်မှုဆိုတာပေါ်လာတော့ကိလေသာကုန်မှုကအကျိုးတရားအကြောင်းဟုတ်သလားမဟုတ်ဘူးနော်အကယ်၍မဉ္ဇဏ်နဲ့အဒီတော့ကိလေသာကုန်မှုသဘောလေးကအတင်္ဂရတမဉ္ဇဏ်ဘုံညာတို့ရဲ့အာယုံဖြစ်တဲ့အတင်္ဂရတနိဗ္ဗာန်ဆိုတာကတိသန်ရှိတယ်အဲ့ဒီတိသန်အတင်္ဂရတနိဗ္ဗာန်ကိုနှံ့ပြီးဒီမဉ္ဇဏ်ကအာယုံယူလိုက်နှိမ်ပါမှကိလေသာကိုပယ်နိုင်တဲ့စွမ်းအားပေါ်လာတာပယ်လိုက်တဲ့အချိန်ကကြမှာကိလေသာကလည်းငြိမ့်သွားတာဒါကြောင့်ကိလေသာငြိမ့်မှုမှသူကအကျိုးတရားသူ့မှာအကြောင်းမရှိဘူးလားရှိနေတယ်နော်နောက်တစ်ခုခန္ဓာပဲခံကြီးလဲခန္ဓာပြိဏိဗ္ဗာန်စံတဲ့အခါပြိဏိဗ္ဗာန်နဲ့အသုတိရဲ့နောက်ပိုင်းမှာခန္ဓာတွေငြိမ့်သွားတယ်ခန္ဓာငြိမ့်မှုမှလည်းအကြောင်းမရှိဘူးလားရှိတယ်တန်ကိလေသာကုန်မှုရှိကိလေသာတွေကုန်တဲ့အတွက်တ
ကြည့်ရတာအစိုးရအစိုးရရှိမှအကျိုးပေးတဲ့ကံဒီလေအကျိုးပေးခွင့်မရဘူးကုံပါ။တန်ကြည့်ရတာကုံနဲ့အတွက်ပြိနိဗ္ဗာန်ဆုတည်ရဲ့နောက်ပိုင်းမှာယုတ်တဲ့နန်းနဲ့နောက်တစ်ခါမဖြစ်တော့ချုပ်ချင်းဖြစ်အနုပါဒနိရောဓသဘောအဖြစ်ချုပ်သွား။အဲ့ဒီချုပ်ခြင်းမှုကိုပဲအနုပါဒိသနိဗ္ဗာန်လို့ခေါ်တယ်။ခန္ဓာပြိနိဗ္ဗာန်လို့လည်းခေါ်တယ်။ဒါကြောင့်ဒီချုပ်ခြင်းမှုမှာအကြောင်းတ
ကြောင့်ဒီကနိဗ္ဗာန်ကပြုပြင်လို့ပါဖြစ်ပေါ်လာရတယ်တရားမျိုးမဟုတ်ဘူးเนาะဒုက္ခနိစ္စတဝရအမြဲတည်နေတဲ့တရားဒါကြောင့်တောက်ပါတိတ္တနိဗ္ဗာန်နဲ့အနုပါတိတ္တနိဗ္ဗာန်ကကျူးသလားအဲတောက်ပါတိတ္တနိဗ္ဗာန်နဲ့အနုပါတိတ္တနိဗ္ဗာန်ကတဖက်အတ္တင်္ဂရတနိဗ္ဗာန်ကတဖက်အဲ့ဒီနှစ်ဖက်မှာဒီတောက်ပါတိတ္တနိဗ္ဗာန်နဲ့အနုပါတိတ္တနိဗ္ဗာန်ဒီပရိယအဖြစ်နိ
ဒီတန်လက်မခံနိုင်မှုဆိုရင်ပေါ့ကိလေသာကောဟုကိုယ်တိုင်နိဗ္ဗာန်လို့ပြောတယ်ဆိုရင်ကိလေသာကမညာရောက်မှာကောမှာဘုရားရှင်ကိုယ်တော်ရင်ကမညာမတန်ရှိရှင်နမမေကဝိတိစိတ်ရှင်နမပါဠိတဲ့ပရိကအုပ္ပဇ္ဇအနုလောဂုတရဘူးဆိုပြီးတော့ဝိတိစိတ်ရှင်လေးတွေကြပြီးမှမညာဆိုင်သွားအဲဂုတရဘူးဒီနိဗ္ဗာန်ကိုအာယုံပြုပါတယ်ဆိုတာပထမမှာဘုရားအတိကျဟောထား Nibana ဒီကုသဘုကနိဗ္ဗာန်ကိုလှမ်းအာယုံယူနေပါတယ်လို့ဘုရားကအတိအကျဟောထားတယ်အဲ့တွက်ကိလေသာကုန်ဟုသည်အတ္တငရတနိဗ္ဗာန်ဟုတ်သလားမဟုတ်ဘူးအဲ့ဒါလေးကိုယ်အောင်မှတ်တာနော်ပြီးတော့အတ္တငရတနိဗ္ဗာန်မဟုတ်တဲ့အတွက်ကိုဒီအပိမ့်မှာသိစရာတော်ဝရတသနေနာနိရောဓသစ္စာဘဂတဟောတိသစ္စာနှုတ်ပါတယ်နသစ္စာဝတ္တနှုတ်ပါတာဝဘောဓတော်အကြောင်းတရားတို့ရဲ့ချုပ်မှုကိုလှမ်းပြီးရှုလိုက်တဲ့
အကြောင်းတရားတွေမဖြစ်တဲ့နောက်တစ်ဖက်မဖြစ်တော့ချုပ်ခြင်းဖြင့်ချုပ်ခြင်းမှုကိုလှမ်းကြည့်တော့မြင်နေလို့အဲ့ဒီချုပ်ခြင်းမှုဒီပါလေခုနကပြောခဲ့တဲ့အနုပါတိဒေသအနုပါဒနိရောဓသဘောပြောတာပဲလောကီနိရောဓသစ္စာအတ္တကတ္တနိဗ္ဗာန်လို့ခေါ်တဲ့နိရောဓသစ္စာ မဟုတ်ဘူးဝိပဿနာဉာဏ်နဲ့လှမ်းပြီးကြည့်လိုက်တဲ့အချိန်ခါမှာပြိနိဗ္ဗာန်ဆုတည်ရဲ့နောက်ပိုင်းမှာပေါ့နောက်တစ်ဖန်ယုတ်တိနန္ဒီရဲ့မဖြစ်တော့ချုပ်ခြင်းဖြင့်ချုပ်ခြင်းမှုကိုလှမ်းကြည့်လိုက်တော့မြင်တယ်ယုတ်တိနန္ဒီရဲ့မရှိမှုအဘာဝသဘောအဲ့ဒီအဘာဝသဘောကိုလှမ်းပြီးကြည့်လိုက်တော့မြင်နေတယ်ဒါပြည့်လေယောဂီကအဲ့ဒီမှာဒီဘက်မှာကသူကယုတ်တိနန္ဒီရဲ့ဖြစ်မှ
ကျောင်းတရားတွေချုပ်ရင်အကျိုးတရားတွေချုပ်ပုံကိုလှမ်းကြည့်လိုက်တော့အဲ့ဒီမှာဘာမှမရှိတဲ့သဘောတစ်ခုကိုတော့သွားတွေ့တယ်။တွေ့လိုက်တဲ့အချိန်ခါမှာသူကဘာပြောလဲ။ဘာပြောတတ်တယ်လဲ။ဘာမှမရှိတော့ဘူး။ဖြစ်တာဖြစ်တာတွေအလုံးရက်ကုန်တယ်လို့တခါတည်းကသူကလှလှပြောတတ်တယ်။ပြောတတ်ပြီမဲ့လို့သူ့ရှုပ်ကကမစုံသေးဘူး။သူကဥရိယပြညာအကျဉ်းရှုပ်ကံမှာပဲရှိနေတယ်တဲ့အတွက်အတင်္ဂရတာန
ถ้าจะกูดีมาเบี้ยวนี่เด็กอธิบดีก็ได้ไอ้คนนั้นก็ปรินิพพานสุดที่น้องเป็นหัวน้องเด็กพังมาเจอตัวเจ้าจริงๆชกตัวได้ยุ่งนั่นด้วยช่วงเช้าหูทว่าว่ากูสั่งมีเบี้ยวอะไรช่วงเช้าหูทว่าว่าลูกกูไปดีมาดีรอดได้สักตัวเบี้ยวนี่ถ้ากูดีอย่างเบี้ยวหรอนู่นบาดีเด็ดอะนี่บ้างปุ๊บหัวทำอะไรจะนี่อย่างเบี้ยวขันดาปรินิพพานอะไรทว่ากูเบี้ยวนี่เลยลูกพ่อเนาะ นั่นก็ขนาดเราเวียดดันเรนนั่นก็ขนาดที่สามีว่าบางกระดาษหอดีมรณะดูข่าวว่าบ่ได้ดอกขนาดดอกขนาดอภิญญาดันเรนน่ะยังมูกโฉมยิ่งจริงจริง
Dukkha-dissa-miva, dukkha-dissa-diyadi-dali-yam-bhagadan-tinsha-lati, hoti-fi-i. Kana-abhi-yam-mugo-shure. Kuna-ka, vajza-bhi-chin-chau-yok-fi-i. Vajza-chau-chin-chau-yok-chau-i. Vajza-i-chau-chin-tavo. Dana-chau-chin-chau-yok-chau-i. Vajza-chau-chin-chau-yok-chau-i-yok-do-i-yak-chin-tavo. Dana chou chen chou yu chou yi, yu do yi, chou chen, jie chen, dhubo. Eri bie mu dhubo li go tlan shu. Eri lo shu re uza go, khana aafin abye shu ni lo kore. Eri khana aafin abye shu la yin le marana doka, doka disa diya, tinsha la re, pachang le, marana doka wa boda do. Diyo niya do ya, khana ma se te te te, be ni re marana doka go tlan shi do, gore mye mo twenpo di ni re, adwe pe, no? Maranabhi dhokha lo phyashenka atitya vathari. Thaja, marana dhokha ko tlan jilo miyeng le da dhokha disa ko miyeng nabhe. Nandako, yensanda uriya phyatata na meko vayan logi gauti maka dinsambhagata hoti tarata moha vikata do. Ari, yodhe nande khana ngabharuya, shifu pyamu ko tlan jilo jilo miyeng nabhe. Ari, miyeng nere, jaudiya ajodiya riyo shifu pyamu ko tlan jilo le miyeng nere. Shukha ko bhyo yin po, vajza phe jinja yoki, vajza cho jinja yoki, vajza lep phe bhyo nisa, yuk lep phe bhyo nisa sa nisa, shukha ko. A jau diya dinsa phe lo, jodiya dinsa phe po, a jau diya cho yin, jodiya cho po, miyene. A jau a jau niya lo no ye, jimu bhyo phu ko le lanji ro, miyene vi. Ari lo miyene ne yoki ye, po ko, landa ma, logi maga desa diya dinsa la re, bhajao le, dadara na moha vika da do, So, ajaudiya, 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 tinsha phi, ajaudiya, tinsha phi po, ajaudiya, cho yin, ajaudiya, cho po, abai. Ajaudiya, niya lo do ya, shifu, bhyahu, abai. Eri, nabai lo nai. Mali on po lan thare, moha go, di vipadana, nyanga, drenga, aphe, beta thare, swan a shi lo. Eri lo, shu ne de, vipadana, nyango, mega, nogi, mega, desa lo, kore. Eri, jenka ma, mege, diya go, ngaba, nyanga, se, shiba. Mama, dedi, Nama Dengkaba, Nama Wayama, Nama Dadi, Nama Dhamadi, Dengkaku Sini. Lila Magin Dungkukara, Siddhakana, Daku Adhama, Logi Akkai, Jengdu Kinhene, Swan A, Masibu, Ayung Madhujak. No? Logi Ma, Gu Vibarana, Nemharo, Alolo Hiragaro, Di Magin, Nagupe. Dodo, Lila Magin Dungkaba, Jodin Sakhi Thayare, Achen Yubiro. No? Jodin Sakhi Thayare, Bila, Miebopha, Yaddi Bima, Di, Dhamadi Magine, Dinya Magine, Thasin Debiro, Thuro Nira. Ari Logi Maga, Disa, Diya, Tinsha La. Thaja, Di, Bindi, Disa, Liva, Lu, Biyodha, Le, Bhadisa, Le, Lu, Mi, Logi, Nirada, Disa, Ne, Logi, Maga, Disa, Binda, Pshipa, Dire, Logurra, Bind, Mayao, Devu, No? Dodo, Ari Logi, Disa, Liva, How do you make a mistake? Lagura this is a liver, pola, and babla. Mabo, and go. Papilele. Logi, we but nanya nega, as in the Ubani, the other in a jitu, you bring my lagura, menya, punya, and liver, straga, pola, japa, chill. No? Okay, taga, this is a liver, tinchabo. Not a good. But is that the mokba, the body, bebo, beba, banila, afi, tinchalamle. Brisiya do santa udiya dada nena nulomo brisa tmukhado bhagado hodi. Ima dame dadi ida hodi di awa bodha do. Brisiya do ajongdaya abhi. Udiya dada nena bhimu go shumyen jenphe. Adhantu yoga vajra bhagoye adi nyanai. Nulomo brisa tmukhado anulomo brisa tmukhado bodhya di. Bhagado tinshala di hodi pi. Vajja phi chincha yokhi ee, dana phi chincha yokhi ee, sadhiki phipu tata ko shu. Ari lo shu nita yokhi bhogoye nandahma. Vajja dana upada dhinkara gansare ajaudhyari tinsha phi lo ajayodhi nani tinsha phipongo nyanle gore nyemho tunpho dine me suyin. Anuloma brisa dhamubha dhamodhyari ari tinkama tinsha.